အားလုံးမင်္ဂလာပါခင်ဗျာညီမလေး TV ချူချူ channel လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာပြည်သက်ကြီးရဲ့ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်း ਨੇ ဆယ်လီနုပညာရှင်သတင်းလေးကတော့ပြည်သက်ကြီးများအတွက်မိမာရိစီကချူစားပြီးသူညာထုတ်ပန်းတဲ့ရှင်သန်နေဆိုတဲ့ကောလာဟာလာတွေလိုက်လွင့်မိတဲ့ရှင်လာတယ်ညီမအစ်တော်အစောတော်နေလင်းကြော်ရဲ့အကြောင်းလေးကိုပြည်သက်ကြီးများအတွက်တင်ဆက်ပေးသွားမှာဖြစ်ပါတယ် ပရိသတ်ကြီးရေလူပညာလောကမှာမြမိုက်တော်ပြံမွဲကြီးကနေအမိုက်စားအတန်ကောင်းကောင်းနေနဲ့ပရိသတ်တွေရင်းနေရောက်ရှိခဲ့တဲ့အစိုးရနေလင်းကြော်ကတော့အပိချခင်ကြတဲ့ပရိသတ်ခိုင်မာရရှိထားသူပဲဖြစ်ပါတယ်။အမကံပရိသတ်တွေအပြည့်အစုံပညာရှင်တွေကပါအပင်းဝွင့်ရကြတဲ့နေလင်းကြော်ကတော့ပရိသတ်တွေစိတ်ဝင်စားနေကြတဲ့သူရဲ့အခြေအနေမှာမကြတဲ့ခင်ကအစိုးရ keting နေအကြောင်းကိုခြားပြလာခဲ့ပါတယ်။ နေလင်းကျော်ခြပြလာတဲ့အခြေအနေပတ်သက်ပြီးသူရဲ့အကြောင်းကိုတပုတ်လူလေးပြောခဏရသူတယောက်လည်းဖြစ်ပါတယ်။အဲ့ဒီအတွက်နေလင်းကျော်ကသူ့အမေမကြီးကခြူစားသူများအထောက်ပန်းနေကြောင့်တရရတယ်။မိမာကိုရိုက်ရက်တယ်ဆိုတော့ခေါ်လာရတော့ခုလိုပဲ లై တိုင်းမီဖြစ်ရှင်းလာခဲ့ပါတယ်။ နေလင်းကျော်အမှန်တပါပဲမစိရတဲ့မိသားစုကနေဆင်းတက်လာသူဖြစ်ပြ ग ग ီးသူတို့ပါကိုညိုကူမိဘကပေးတဲ့အင်းလေး channel ကိ ओ, ုပါအလုပ်လုပ်လို့ရတယ်ပတ်စံနေအေးစိစိဆတ်တော့နေထိုင်လို့ရတဲ့သူတယောက်ဆိုတာလဲကြောက်ပြခဲ့တာဖြစ်ပါတယ်တည်ရှင်းနဲ့လေနေလင်းကျော်ရဲ့ဗီဒီယိုလေးကိုပြိုက်သက်ကြီးအားပေးသွားကြပါဦးခင်ဗျာ